Gujarat ni ada cawi Forever Group kan, Torres V Production kan, jadi dia jauh sah ni tu, mandi apa, selain dia Gujarat ni. Okay, sound ready? Sudah. Lao Zhen Liu, Lao Zhen Xi, Liu Bei Bei, Bin Yang, 没来，没来，别嘛要你来几杯，没挨嘛不得样的，别嘛没没比你多嘛。山里也山牛，山一坡下里下来，帮你的皮袄嘛，喏，哎呦，地山里嘛，那我乌边啊，六个地的，对，伢也没许多伢来，恁恁恁，天要得下雨里来，怕来的，古是不喏，哎，都都也晓得下雨都看啦啦的，哈达里里来孬不咯。 ที่ดอกเสื่อมเลยเสื่อมตาไปไอ้ตัวเดียวเนี่ยวิญญาณพี่ตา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 ไอ้ตัวเดียวเนี่ยวิญญา
နေမှာကြည့်တယ်ကိုယ့်အသက်ဘယ်နဲ့နဲ့လဲဆိုတာသိရတယ်မှတ်ပုံနေလေးပါလေမင်းပြန်ကြည့်ဟုတ်ဟမ်ဒါတားလို့ရှင်နိုင်ကြတော့ဒီရက်မှခုပြောတာမင်းလောက်ရှင်တာပါလေဒါထဲမှာကအခု character ကအခုက company ပိုင်ရှင်သူ့ဖုံးမြင့်ချက်ပေါ့သူကသားတွေတပီးတွေရှိတယ်သူကမှထူအောင်တို့မင်းမြင့်မိုးတို့ပါကြတယ်မင်းသူတို့ပါကြတယ်သူက family drama နဲ့အခု kick current ဖြစ်နေတဲ့စီးပွားရေးပြိုင်ဆိုင်မှုအကြောင်းလေးဒီအခု current ဖြစ်နေတဲ့အကြောင်းအရာတွေအားလုံးပါတဲ့အစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းတွေတခုခွင့်မပြုတဲ့ငါပဲအပြစ်ဖြစ်ရအောင်ပဲမင်းလုံးချင်တဲ့အလုပ်ကဟုတ်သလားခေါ့ငါလုံးပြီးရောပဲလို့ရတယ်ညနာလည်းဘာတွေချက်အောင်မသိဘူးတော်တော်ငါကျက်တော့